အားလုံးပဲမင်္ဂလာပါခင်ဗျာကျွန်တော်ဆွေအန်တာတိန်မန့် channel မှာပြန်လည်ကြိုဆိုလိုက်ပါတယ်ကျွန်တော်ဒီနေ့တင်ဆက်ပေးမှာကတော့လွဲမှားသွားတဲ့ဂလဲစားဆိုသောဇလန်းတစ်ပုဒ်ပဲဖြစ်ပါတယ်ခင်ဗျာဒီစီစဉ်လေးမစတင်ခင်လေးမှာကျွန်တော်ဆွေအန်တာတိန်မန့် channel ကို subscribe လုပ်ပေးဖို့မေတ္တာရက်ခံတောင်းဆိုပါရစေခင်ဗျာအတတတင်းသမျှကိုလည်းမလွတ်တမ်းနားတော်တာစင်နိုင်ဖို့ subscribe ပေးမှရှိတော့ခေါင်းလောင်းလေးကိုလည်းနှိပ်ပေးတော့ပါအောင်လို့တက်မှန်တောင်းဆိုပါရစေလွဲမာသွားတဲ့ကလဲစာနေအောင်ဖျားသောနေ့တစ်နေ့တရားရုံးထဲမှာထိုင်နေကြတဲ့လူတစုကတရားသူကြီးစီမှထွက်ပေါ်လာမယ့်စကားကိုစောင့်မျှော်နားထောင်နေကြပါတယ်တရားခွင်တစ်ခုလုံးကလည်းအကြတမ်းပင်ကြားနိုင်လောက်တဲ့အထိတိတ်ဆိတ်ငြိမ်သက်နေပါတယ်။အဲ့ဒီချိန်မှာပဲတရားသူကြီးကတရားခံမှာအပြစ်မရှိဘူးလို့ဆုံးဖြတ်ပါတယ်။တရားသူကြီးရဲ့စကားအဆုံးညီမောင်ရဲ့တငကြင်အပေါင်းအသင်းများကလက်ခုပ်တီးကပျော်ရွှင်နေကြတော့လေခန္ဓာကိုယ်ငြိမ်သက်ကစက်တီတီထိုင်နေသည့်ဦးမင်ခမှာတော့စောက်တီးကမရဖြစ်ကအတွေးပေါင်းများစွာဖြင့်သူ့အဖြစ်ကတကယ်ကိုနာကျင်စရာသူရဲ့တူရသောသမီးနဲ့ချစ်လက်စွာသောမြေးမလေးတို့နှစ်ယောက်စလုံးတေဆုံးခဲ့ရပြီးတတ်တဲ့လူတပ်သမားကလွတ်မြောက်သွားပြီထိုင်နေရမှစက္ကနဲ့ထရက်ကသူ့ရှေ့မှလူများကိုတွန်းဖယ်ပြီးညီမောင်ရှိရာသို့ဒေါသတကြီးရှောက်သွားလိုက်ပါတယ်ဦးမင်းခရဲ့မျက်နှာအနေထားကြောင့်ညီမောင်ရဲ့အတိတ်တယောက်ကလှမ်းအော်သတိပေးလိုက်မှညီမောင်တယောက်နောက်သို့လှည့်ကြည့်လိုက်ပါတယ်ဦးမင်းခကမကြော့ကြစ်လိုက်လာသောသူရဲ့လက်သီးဖြင့်ညီမောင်အားထိုးဖို့ရွံ့နေတာကိုတွေ့လိုက်ရတာကြောင့်ညီမောင်တယောက်အလေအမြန်နဲ့လက်နှစ်ဖက်မြောက်ကကာလိုက်တော်လဲအရှင်ပြင်းလွန်သောဦးမင်းခရဲ့လက်သီးထိုးချက်ကိုကာဖို့အတွက်မမီခဲ့ပါဘူးညီမောင်ကာထားသောလက်နှစ်ဖက်ကြားမှလက်သီးဟာသူ့ရဲ့နှာခေါင်းကိုအရှင်ပြင်းစွာနဲ့ထိမိသွားပါတယ်အယိုးချိုးတဲ့ခွတ်ဆိုသောအတန်ကတခါလုံးပင်ကြားနိုင်လောက်ပါတယ်သွေးတန်ရဲရဲနဲ့ညီမောင်တယောက်နောက်သို့လန်ကျသွားပါတယ်။ဦးမင်းခကမကျေနပ်သေးသောဒေါသဖြင့်ညီမောင်ရဲ့ခန္ဓာကိုယ်ပေါ်တက်ခွာကာအယုတ်စစ်ကြီးသောသူရဲ့လက်နှစ်ဖက်နဲ့ညီမောင်ရဲ့လက်ပင်အားတင်းကျပ်စွာညှစ်လိုက်ပါတယ်။ဘေးမှလူများထဲမှလူလေးယောက်ရှိသောအပြင်ဦးမင်းခအားဆွဲချုပ်လိုက်မှသာလက်အုံကလက်ပင်ပေါ်မှလွတ်သွားပါတယ်။ရဲရရှိတုံးနဲ့ရဲတပ်သားများကဦးမင်းခရဲ့လက်ကိုနောက်ပြန်ချုပ်ထားလိုက်ကြပါတယ်။တရားသူကြီးကဦးမင်းခခမ ्या ဘလို့လှုပ်လိုက်တာလဲခမ ्या ကိုခမ ्या ဒုက္ခရောက်အောင်လှုပ်နေတာလားဟုတ်တယ်ကျုပ်ကိုဖမ်းလိုက်ဦးမင်းခရဲ့အတန်မှာဒေါသကြောင့်တုန်နေပါတယ်ကျုပ်ဘာမှဂယုမဆိုင်ဘူးကျုပ်ကိုခမ ्या တို့တသက်လုံးဖမ်းမထားနိုင်သလိုလူတပ်သမားကိုလည်းခမ ्या တို့တသက်လုံးကာကွယ်ပေးထားနိုင်မှာမဟုတ်ဘူးသူကလူတပ်သမားမဟုတ်ဘူးဦးမင်းခတက်တီတာရကတွေကိုလည်းခမ ्या ကြားပြီးသားပဲခမရသမီးမုတ်ဆိုးမာလေးနဲ့မြေမာလေးအတွက်ခမရဘလို့ခံစားနေရတယ်ဆိုတာကိုကြုတ်သိပါတယ်။ဒါပေမဲ့မရှောင်လွှဲနိုင်တဲ့မတော်တဆဖြစ်မှုတစ်ခုပါ။မိုးရွာနေတဲ့ညမှာသူတို့ကရထားတဲ့ကားနှစ်စီးချကပြေးထွက်လာပြီးညီမောင်ရဲ့ကားရှိတဲ့တဲ့ကိုရောက်သွားကြတာ။ခမရတို့တရားကြီးကမျက်ကန်းလို့ဖြစ်နေတယ်။ကျုပ်ကတော့ဒီလိုမဟုတ်ဘူး။ဦးမင်းခခမရဒီလိုစကားမျိုးမပြောပါနဲ့။တရားသူကြီးကလည်းလေးတန်းမာလာခဲ့ပါတယ်ဒီနေရာမှာဥပဒေမဲ့လက်စားချေချင်တဲ့လူမျိုးတယောက်မှမလိုချင်ဘူးတရားသူကြီးကညီမောင်ဘက်လှဲ့ကမောင်ညီမောင်တရားကွန်ထဲမှာကိုထီလက်ရောက်ကျူးလွန်ခဲ့တဲ့အတွက်မင်းဘက်ကသူ့ကိုတရားပြန်ဆွဲပိုင်ခွင့်ရှိတယ်ညီမောင်ကသွေးရွှဲနေသည့်လက်ကင်ဘွားဖြင့်မျက်နှာကိုတုံနေခြင်းမှာကျွန်တော်ဘာအခွင့်အရေးမှမလိုချင်ပါဘူးကျေးဇူးပြုပြီးဦးမင်းခကိုသာတွားခွင့်ပြုလိုက်ပါသူစကားကြောင့်သူ့မိတ်ဆွေတငယ်ချင်းအပေါင်းအသင်းများထံမှကျွတ်ဆုပ်တံများအားမလို့အားမရတံများထွက်လာခဲ့ပါတယ်။ညီမောင်ကထိုအတံများကိုလစ်လူရှူလိုက်ပြီးဦးမင်းခစီတွားကမျက်နှာချင်းဆိုင်လိုက်ပါတယ်။ခံစားရတာခမရတယောက်ထဲလို့ထင်သလားဦးမင်းခ။ခမရမှားနေပြီ။ကျွန်တော်ကားရှိတက်တဲ့သူတို့ရုတ်တရက်ရောက်လာတဲ့အဖြစ်ကိုကျွန်တော်ဘွားတစ်လျှောက်လုံးအမှန်ရနေမိတော့မှာပါ။ကားကိုရပ်ဖို့ကြိုးစားတော့တွေ့ရမဲ့တဲ့အဖြစ်ကိုလည်းတတိယနေမိအောင်မယ်။ညာပဲအချင်းပေမဲ့လေသူတို့ကိုဝင်တိုက်လိုက်တဲ့အတန်ကိုကြားရောက်မိနေလေအောင်မယ်ပြောနေရင်မှညီမောင်ကတက်ပြင်းတစ်ချက်ချကအချင်းကိုနောက်ပြန်ရှိလို့ရရင်
အခုဖြစ်မျိုးမဖြစ်ဖို့အတွက်ကျွန်တော်အသက်ကိုပေးရမယ်ဆိုရင်တော့ပေးရပါတယ်ဒါကိုတော့ခမရယုံပေးပါဦးမိခကျွန်တော်ခမရနဲ့မိတ်ဆွေပဲဖြစ်ချင်းတယ်အခုအဖြစ်အတွက်တခုခုစဉ်းစားကြတာပေါ့ဗျာဦးမိခရဲ့စိတ်ထဲမှာတော့တိတ်ကိုပါလန့်လိန်မာတဲ့ကောင်ကောက်ချစ်တဲ့ကောင်သူ့ကိုအားလုံးကတိတ်ရှဲရောတဲ့သူတဘောထားကောင်းတဲ့သူစေတနာကောင်းတဲ့လူလို့ထင်အောင်လုပ်နေတယ်လူသက်တမားဦးမင်းခကိုတွားခွင့်ပေးလိုက်ပါလှုပ်ပေးလိုက်ကြပါညီမောင်ရဲ့စကားကြောင့်တရားသူကြီးကလှုပ်ပေးလိုက်တော့ဦးမင်းခကိုချုပ်ထားတဲ့လက်များကတရားသူကြီးစကားကြောင့်လှုပ်ပေးလိုက်ကြပါတယ်ဦးမင်းခကသူ့ကိုချုပ်ထားသောလက်များမှလွတ်ထွက်သွားတော့လူကြားထဲမှာညီမောင်ကိုနောက်တစ်ချိန်ထတ်ထိုးဖို့အတွက်အစဉ်သင့်အနေထားဖြစ်နေပါပြီဒါပေမဲ့သူအတွေ့အကြုံအချိန်တွေအများကြီးရှိသေးတယ်တနည်းတော့မင်းငါအကြောင်းသိလာမှာပါလို့ပဲတွေးထားလိုက်ပါတော့တယ်ဦးမင်းကတယောက်သူ့အိမ်ဘေးမှာကားကိုရက်ပြီးအချိန်တော်ကြတဲ့အထိကားထဲမှာပဲထိုင်နေမိပါတယ်ခြောက်ကက်လုံးနဲ့ဒီအိမ်ကြီးထဲကိုသူမဝင်ကျင်တော့ပါဘူးသူ့ရဲ့နောက်ဆုံးဆွေမျိုးနောက်ဆုံးမျိုးဆက်နှစ်ယောက်စလုံးကစုံပါသွားခဲ့ပြီလေဒီကဘာကြီးဒီမေကြီးပေါ်မှာသူဟာတကောင်ကျွဲ့တမျက်နာသာကြံတော့တာကြောင့်သူ့ဘဝဟာခြောက်သွေ့မှုတွေနဲ့မွန်းကျက်လာပါတယ်သူဒီနေရာကိုစားရောက်စဉ်ကနှစ်ပေါင်းအတော်ကြာခဲ့ပါပြီဟိုအရင်ကတော့သူဟာနာမည်ကြီးစက္ကပ်ပိုင်ရှင်တဦးပါနောက်တော့ဒီဗီတွေပေါ်လာသလိုမျိုးဆက်သစ်တို့ရဲ့စိတ်ဝင်စားမှုတွေကလည်းကျယ်ပြန့်လို့လာခဲ့ပါတယ်အကြိုက်ချင်းလဲမတူညီကြတော့စက္ကပ်အဖွဲ့ကြီးတော်တော်များများလဲရက်တီလို့မရခဲ့တော့ပါဘူးဒါကြောင့်သူနေရာမျိုးကြီးမှာဂုံတရင်ကြီးခဲ့ပေမဲ့အထက်ကြီးပြက်ဘဝသူရောက်လာခဲ့ပါတယ်။နောက်ဆိုတော့သူမျက်နှာမပြက်ဖို့အတွက်ကြံရပါတော့တယ်။ကျွန်တော်သမီးနဲ့မြေးကနေဘက်မှာနေကြတယ်။ကျွန်တော်သမီးရဲ့အမျိုးသားဆုံးသွားတာမို့ကျွန်တော်သွားနေမှရမယ်။ဟိုမှာကသမီးနဲ့မြေးမိန်းကလေးနှစ်ယောက်တည်းဆိုတော့ကျုပ်လည်းစိတ်မချဘူးဗျ။လူတစ်ယောက်ကသူသွားရမယ့်နေရာကိုသွားကိုသွားရမှာပါမင်းက။မှန်ပါတယ်။ကျုပ်မှလည်းလက်ခွဲရှိရင်ကောင်းသားဗျ။ဘာဖြစ်လို့လဲဗျ။ဩခမရဲ့တိရစ္ဆာန်တွေကိုယူထားပေးဖို့လေ။ကိစ္စမရှိပါဘူးဗျာ။ကျွန်တော်ပါဝယ်မဲ့သူရှိပါတယ်။ညိုမကိုတော့ကျွန်တော်မရောက်မဲ့ခေါ်သွားမယ်။ဒီချင်ပါစီမြောက်မလေးကိုရောင်းလိုက်ရင်ကျွန်တော်ညာလက်မောင်းပြုတ်တယ်လို့ဖြစ်လိမ့်မယ်ဗျ။ကောင်းပါပြီ။ကံကောင်းပါစေတငယ်ချင်း။အခုတော့ဥမေကမှဘာမှမကြံတော့ပဲမြောက်မလေးညိုမသာရှိပါတော့တယ်။ဦးမင်းကတယောက်အာယူကကားပေါ်မှာဆင်းလိုက်ပါတယ်။အလုံးပူပြင်းပြီးတိတ်ဆိတ်လာတဲ့အိမ်ထဲကိုသူဝင်လာခဲ့ပါတယ်။အဲကန်းကိုဖြတ်ပြီးမြောက်မလင်းညိုမကိုထားသောအခန်းတကားမှတော့ကိုဖွင့်ကတန်ချိုးကိုဖြုတ်လိုက်ပါတယ်။ညိုမကသူ့ရင်ဝင်နဲ့ခုံဝင်လာပါတယ်။လက်ဘင်းကိုဖတ်ပြီးပခုံးကိုနှာခေါင်းနဲ့ပုတ်ကခလေးတယောက်လိုပျော်ရွှင်နေတဲ့အတန်များနဲ့ကြည်စင်နေပါတယ်။အာလုံးပြီးသွားပြီခလေးရေ။ဦးမင်းခရဲ့မျက်လုံးအစုံမှာမျက်ရည်များဝဲတက်လာပါတယ်လူသက်သမားလွတ်သွားပြီသူတို့ကတော့မရှိတော့ဘူးဦးမင်းခတက်ပြင်းတစ်ချက်ချပြီးဝဲနေသောမျက်ရည်များကိုတုတ်ခါဒီလူသက်သမားတေးရမယ်နင်သဘောတူလားညောင်မလေးကတော့မော့ကြည့်ပြီးတကွီကွီနဲ့ပြန်ပြောပါတယ်ဒီကိစ္စအတွက်နင်ကူညီရမယ်ငါတို့ညီမောင်လိုပဲအနေကင်းကင်းနဲ့လွတ်ဖို့အတူတူလုပ်ကြမယ်ထိုးနှင်းညဦးမင်းခတယောက်အင်ကြီးထဲမှာတယောက်တည်းအလုပ်တွေရှုပ်နေပါတယ်လက်စားချည်ရန်အတွက်တရေကျိုးများနဲ့သူ့သမီးရဲ့နှလုံးပြူတဲ့နဲ့အဟောင်းကြီးကိုစေးကြောတန့်စင်နေပါတယ်အာယုံတက်ချင်ရောက်မှခဏအိတ်ကနေထွက်ပြီးခဏအကြာမှာတော့ပြန်နှုတ်ထခဲ့ပါတယ်တင်းနဲ့ပြည့်ရန်အတွက်ပစ္စည်းများနဲ့တနက်ကိုယူကအိမ်အပြင်သို့ထွက်ပြီးနောက်ဖေးတောအုပ်ကလေးထဲမှာပစ္စည်းတူလောင်ယုံလေးတဲ့ကိုဝင်လာခဲ့ပါတယ်။အသင့်ရှိနေသောတစ်တာစပွဲကြီးတစ်လုံးကိုနောက်ဖက်နေရန်အနီးသို့ရွှေ့လိုက်ပါတယ်။စပွဲနဲ့နေရန်ချောင်းမှာတော့လူတယောက်ရက်စာချန်ထားလိုက်ပါသေးတယ်။စပွဲပေါ်တနက်တင်ပြီးတနက်နဲ့မျက်လုံးတနက်နဲ့ရှိတဲ့အထိခန္ဓာကိုယ်ကိုကုန်းကကြည့်လိုက်ပါတယ်။တနက်ပြောင်းကအဝင်အထွက်ပြုတ်လို့ရတကားစီသို့တမ်းမတ်စွာချိန်ရွယ်ပြီးအမြင့်ကိုလူတယောက်ရဲ့ခန္ဓာကိုယ်ဝမ်းပိုက်နေရာတက်တဲ့စီသို့ချိန်ရွယ်ထားလိုက်ပါတယ်။တကားဝကလူတယောက်ဝင်စားတာရှိတာမို့တနက်ပြစ်လိုက်ရင်ဘယ်လိုလူမျိုးမှမလွတ်နိုင်ပါဘူးကြည်စံတရောင်နေနေရင်တကားဝကလူကိုခဏအတွင်းငရဲသို့ပူပေးနိုင်မှလိမ့်မယ်
Umikaga, Tanatema, Chizango Tobi, Tantu, Tane, Jogo Yuga, Yamali, Yomae, Tenap de Sirigo, Sawenoma, Tassin, Talibare. Tu season Ziashira season B, Endo Pianare Camaro, Eshi Chanega, Tadaran Boma, Jordan, Lanshotelo, Lonire, Yomago, Tuila Shabare. Umikaga, Lako TV, Chichu Lideka, Yomaliga, Tuapia Piabare. Tore Tami. Lure Tawajabune. Pinya go tinyu bo taipi sait a that tan ne tami ko ne bwa ma akaw song pya kwe de khu ko tin yu ya daw me naw ta ni mne ma ro ain chi ye naw phe taw klei de ka sto khan ne ma u me kha ne myaw ma le nyu ma ro chi ni ja ba de tat sin sia shi ya mya tat sin pi de ka u me kha ga let phyaw de che tv let ko myaw pya lai ba de nyin ni yan twet a che pe bon go do tuma ni shi la mya tin yu ga pi bi phit ba de tacha ya mya go le tin pe yin ma tani da go thu slogan ne ma be kong song si kae ba de ti ya da kong abi ma ro myaw ma le ye jwan chin mu chaung prama ata si go chaw phyat nai twa ba de nalaw pyu tanat ma tuma lou saung ya me pya kwe ye da sait da bai phit chaung go le na le twa ba de chi yai tai ma phyak khane mi de athi go maw khlo a swae tat twa ba de dutiya ni ma ro ဘဲချိန်ဘလို့အချိန်နေမျိုးမှာမောင်းဖြုတ်ရမယ်ဆိုတာကိုပါညိုမတိလာပါတယ်တတိယမြောက်နေမှာကြိုတိုင်ကရိယာမပါတော့ဘဲညိုမကစလိုကန်တကားပွင့်လာနဲ့မောင်းဖြုတ်ရမှာကိုတီနာလဲလာပါတော့တယ်တကားပွင့်လာနဲ့တနမောင်းခလုတ်ကိုဆွဲတဲ့ပြက်ကွက်အားအမားရွေးမရှိအချိန်ချင်းလောက်ပြနိုင်ခဲ့ပါတယ်ဦးမင်းခတ်ကသူ့ရဲ့အကြံစီနဲ့အစီအစဉ်အားဂျေနတ်အာရမညီမောင်ရှိရာကောက်ဝက်လျှော့သူထွက်လာပါတော့တယ်ဝက်ရှော့ရှေ့ရောက်လို့မတ်တက်ရက်ကဟိုဒီကြည့်နေတော့နှာခေါင်းရောင်ကိုင်းနေတဲ့ဝက်ရှော့ပိုင်ရှင်ညီမောင်တယောက်ထွက်လာပြီးဥမေခခမရဘာလာလောက်တာလဲငါတောင်းမှန်ဘူးလာတာပါညီမောင်မလို့ရတယ်အဲ့ဒီလိုလဲမဟုတ်သေးဘူးလေကွာပြီးခဲ့တဲ့ကိစ္စမှာငါမားတာပါဟောခမရအသိပြီပဲဒါဆိုလဲခမရပြန်တော့ဥမေခပုံစံကချီကွမ်းနေသလိုမျက်နှာမြုပ်ဖြင့်မျက်ရည်များပင်ဝဲနေကညီမငါတောင်းမှန်ပါတယ်ကွာမင်းကကျင်ဟာတနာတက်ပြီးလူသားဆန်နေဆိုတာလဲငါသိပါတယ်ငါကကိုဒုက္ခနဲ့ကိုမငြိမ်းနိုင်တဲ့လူငမိုက်ကြီးပါကွာငါကိုခွင့်လို့ပါကျွန်တော်ခမည်းဒီလိုသဘောမျိုးနဲ့လာလိမ့်မယ်လို့ထင်မှားမိခဲ့ဘူးငါရောက်လာပြီလေငါလာတောင်းမှန်တာပါကွာငါ့ကိုမင်းခွင့်လို့ပေးပါခွင့်လို့ပေးမယ်မို့လားအဲ့ညီမောင်တယောက်စိတ်ပျော့လာတာကိုဦးမင်းခတယောက်သိနေပါတယ်။ဒါကြောင့်သူ့ရဲ့ခံစားမှုအစစ်အမှန်ကိုမျက်နာမှာမပေါ်လာစေဖို့ထိန်းထားလိုက်ပါတယ်။စိတ်ထဲမှာတော့ချိန်ဆပြီးတတ်ချင်နေတာပါ။အေးပါကွာ။ငါ့မှာဘာမှပြောစရာမရှိတော့ပါဘူး။တရားရုံးမှာတော့ငါသမီးနဲ့ငါမေးလေအတွက်ပူစေးတော့ကရောက်ပြီးအမားကိုအမှန်မမြင်နိုင်ခဲ့မိတာပါကွာ။အင်းပါဗျာကျွန်တော်နားလေပါတယ်ကျွန်တော်တို့ကတမျိုးတည်းနေတဲ့သူတွေပဲအမုံမပွားပဲနေချင်ပါတယ်ဗျာမင်းစိတ်ထဲကစစ်မှန်တဲ့ခံစားမှုကိုထုတ်ဖော်နိုင်တဲ့မင်းကိုလေးစားပါတယ်ကွာမင်းတော်ပါတယ်ဦးမင်းခကတော့သူစီစဉ်ထားတဲ့အကွက်ထဲဝင်လာတဲ့ညီမောင်တယောက်မမြောင်တစ်ဖက်သူလှဲ့ကပြုံးလိုက်ပါတယ်ဩဒါနဲ့ညီမောင်ဟုတ်ကဲ့ပြောပါမင်းငါ့ကိုတခုလောက်ကူညီပါလားငါဒီအတွက်လည်းပတ်ဆက်ပေးမှာပါပတ်ဆက်ကိစ္စမလိုပါဘူးဗျာပြောပါကျွန်တော်ဘာကူညီရမလဲငါစီးနေကြကားလေးစက်နှိုးလို့မရတော့လို့ငါကြည့်တဲ့လောက်ကောင်းနေပေမဲ့ဘယ်နေရာမှာဘာဖြစ်နေမှန်းငါလည်းမသိလို့ပါအဲ့ဒါမင်းအချိန်ရရင်အိမ်ကိုခဏလိုက်ခဲ့ပြီးကြည့်ပေးပါလားကျွန်တော်ကတော့အားမယ်မထင်ဘူးဗျာကျွန်တော်တပည့်ကိုထည့်ပေးလိုက်ပါမယ်ဦးမင်းကတယောက်မျက်နှာတစ်ချက်မတိမတာပြတ်သွားပြီ။အာမလုပ်ပါနဲ့ကွာ။မင်းကိုလည်းအိမ်ခေါ်ပြီးစကားလေးပါလေအေးစေးပြောရင်ငါတခုခုနဲ့ဧကန်ချင်လို့ပါ။ရပါတယ်ဗျာ။အားနာစရာကြီး။အဲ့ဒီလိုတွေမလိုပါဘူး။ဟာမဟုတ်သေးဘူးလေညီမောင်ရ။မင်းပဲအမုန်းမပွားကျင်တော့ဘူးဆို။ငါတို့နှစ်ယောက်ပြန်ပြေတဲ့အထိတ်အမှတ်နဲ့ပေါ့ကွာ။လိုက်ခဲ့ပါ။အင်းဗျာ။ဒါဆိုလဲကျွန်တော်ပစ္စည်းတွေယူပြီးတခါလေးလိုက်ခဲ့ပါမယ်။ဟာမယူနဲ့ရတယ်ညီမောင်။အိမ်မှာပစ္စည်းအစုံရှိတယ်။အော်အင်းကောင်းပြီဗျာ။ဒါဆိုလည်းကျွန်တော်ကားနဲ့ပဲတခါတည်းသွားရအောင်။ညီမောင်ရဲ့ကားလေးကသ
tu a tăi an chansi tădă, jandu roci umen ca cu tinga, umen ca e înșia tu maula câbare. Chansi de jalo înșima cazat tane, nimonga caboga singa umen ca e cașia cu toara ciao. Ha nimon, niva ongua, jau înși de, tu cu sata cu ma lucra bo. Ja vare bia cabe înși lei pame. Ham sau nai lao umen ca tiau pia ya cat tabi, nimon si a pie lua tua le suega. อ่าลาบกว่าไอ้เนี่ยหูหมองพี่ๆบ่นี่หมองแหละอุ้มิกะซั่วขอยาน้าปาตั้วแกบีไอ้จี้บ่ตุตะหล่าแก่บาเลยไอ้กั้นซั่วมานี่หมองกูถ่ายซิบีสกาอเน่งเปี่ยวปี้แต่คามาร่อนี่หมองดีมาเป้คณะท้ายอูเนาะงาญูมากูอนอกเป้สโลแกนเนี่ยคณะตั้วถ่าไล่อูเมตั้วจังงารู้ก้าเปลี่ยนอนาล่าชุ่นนี่มาซูลูอ๋อโอเคยาบาเลยจรดีมาเป้ถ่ายซ่องนี่ไล่ปาเมညီမောင်ကတော့သဘောရုပ်ဖြင့်နေရာမှာတိုင်းချန်ခဲ့ကစပွဲပေါ်အသင့်တင်ထားသောသတင်းစာကိုဖတ်နေလိုက်ပါတယ်။ဦးမင်းခကတော့သူ့ရဲ့မြောက်မာလီညိုမကူခေါ်ကနောက်ဖေးတောက်ကလေးထဲမှာစတိုကန်သူထွက်လာခဲ့ပါတယ်။ညနာပေါ်မှာလဲသူ့အကြံစီအောင်မြင်တော့မယ်ဟုတွေးထားတာကြောင့်အပြုံးကတောက်ပနေပါတယ်။စတိုကန်ရဲ့ရောက်တာနဲ့အထက်မှာအသင့်ပြင်ထားသောတနတ်သေးသူကြီးနှောင်းထဲကတနတ်ပြောင်းကို တကားဝမ်းနဲ့တက်တဲ့ချိန်ထားလိုက်ပါတယ်အသင်ယူလာတဲ့တက်တဲ့အဖြစ်ရက်တီပေးမဲ့လှုပ်ဝဲကင်မရာကိုလည်းတကားပေါက်မှလူရောမြောက်မှလေးကိုပါမြင်နိုင်လောက်တဲ့အထိချိန်ထားလိုက်ပါတယ်အတော်ကိုပြီးကြီးလွန်းနေဦးမင်းခပါပဲဒီအမှုကလွတ်အောင်စီစင်တာတွေကအကွက်ဆေးလာပါတယ်ပြီးတော့မောင်းကိုတင်ပြီးမြောက်မှလေးအနေအချတကားပိတ်ကစတိုကန်ထဲမှာပြန်ထွက်လာခဲ့ပါတယ်ညနေဆောင်အချိန်က ตาหยาหลับป่ะซะเพียงก้องเกินตะคูลงจีลินตันชิ้นนี่บาเรอูเมกะเตียวไอ้เนี่ยเปลี่ยนเวลาได้ทีญีมองก็รอตะรินสาโกดาอายุไซ่ผักกันณีโรมาบาริผัดนี่ดาโลญีมองยออ๋ออูเมกะเปลี่ยนลาบีลาเปียฉันเอาตีดอมไม่ตีไล่บุตะรินเนี่ยอายุย่องนี่ดาเนี่ยย่องบีญีมองเอญูมะโกรอสะโตกันเนี่ยมาเปถ้าเกไล่ดิโอเคถ้าซอฉันเอาซะจ่ารอมล่ะอฉิงเลยเต้มไม่ชื่อดอสุรอเอลีซะจ่าราบ่ อ๋อจิญูมะกูทิ้งจองแท้နေရတာနဲ့ပစ္စည်းဘုံယူဖို့မိတ်သွားတယ်။ဂွားတွေဘာတွေနဲ့ကားပြင်ပစ္စည်းတွေကအပုံးထဲမှာကွာ။ဟောငါနဲ့ခေါင်းနဲ့နောက်ကြည့်ကြည့်ဖြစ်နေပါလေဆိုမှနောက်တစ်ခါပြန်သွားရအောင်မယ်။တိတ်ကိုဟန်ဆောင်ကောင်းလုံးနဲ့ဦးမင်းခပါ။သူ့အကျန်နဲ့သူစီစင်ထားတာမို့ခေါင်းကိုတစ်ချက်နှိပ်ကကျွတ်တက်ရင်မအီမသာမျက်နှာနဲ့ထိုင်ချလိုက်ပါလေ။ ဒါကိုမြင်ရနဲ့မျက်ကွယ်မပြုတ်နိုင်နဲ့ညီမောင်ကပဲ။ဦးမင်းကခဏထိုင်နားနေလိုက်ပါကျွန်တော်ပဲသွားယူပေးပါမယ်။အေးအေးကျေးဇူးပါကွာ။ဒုက္ခပေးသလိုဖြစ်နေပြီ။အာနာလိုက်တာကွာ။ရပါတယ်ဗျာ။အင်ကြီးရဲ့နောက်ဖက်စတိုကန်သူ့ဦးမင်းခအားနောက်ကျောပေးပြီးထွက်ခွာသွားတဲ့ညီမောင်ရဲ့ကြောကိုကြည့်ပြီးမဲပြုံးတစ်ချက်ပြုံးကဇပွဲပေါ်အသင့်တင်ထားတဲ့ဆက်လက်ကိုမိညိလိုက်ပါတယ်။
ဘက်ဘက်တစ်ချက်ရေမောလိုက်ပါသေးတယ်။ထိုင်ကုန်ကိုကြောမြင်ရင်ခေါင်းကိုနောက်သို့လှန်ကဆက်လက်ငွေများမျက်နှာကျက်သို့မှုတ်ထုတ်လိုက်ပြီးကလဲစားတစ်ခုရဲ့နောက်ဆုံးဖြစ်တဲ့တနတ်တန်ကိုမျက်စိမိတ်ကအယတာခံနားဆွင့်နေလိုက်ပါတယ်။အရာရာတိုင်းကတိတ်ဆိတ်ကငြိမ်သက်နေပါတယ်။ခဏကြာတော့ဦးမိခရဲ့နားထဲမှာအတန်တစ်ခုကြားလိုက်ရပါတယ်။သူမျောလင်ထားတဲ့တနတ်တန်တော့မဟုတ်ပါဘူး။လူတယောက်လမ်းလျှောက်လာတဲ့ခြေတံမှာဦးမိခကြော်ရွတဲ့စိတ်ငနဲ့ဖြစ်သွားပြီးမျက်စိဖွင့်ကနောက်သို့လှည့်ကြည့်လိုက်တော့ညီမောင်တက်ရှိတင်ရှားနဲ့ပွန်းရပဲ့ရတော့မရှိအကောင်းပကတိနဲ့ညီမောင်ပါလက်ထက်မှာလေသူယူခိုင်းလိုက်တဲ့စလိုကန်ထဲမှာတေးချစွာသူထားခဲ့တဲ့ပစ္စည်းပုံဦးမိခစိတ်ထဲအန်အော့တုံလို့ချင်းနဲ့အတူစက်ကနေမတ်တက်ထရက်လိုက်ပါတယ်ထွေတိုးသလိုဖြစ်သွားပြီးလူကမိုက်ခနဲ့ဖြစ်သွားကတစ်ချက်ရိုင်သွားပါတယ်ဟာဦးမိခဦးမိခညီမောင်ကစိုးရင်တကြီးနဲ့ဦးမိခရဲ့ဟန်ချက်ပြတ်သွားတဲ့ခန္ဓာကိုယ်ကိုလက်နဲ့ပြေးထိန်လိုက်ပေမဲ့ဒေါသထွက်နေတဲ့ဦးမိခကတော့ကိုညီတဲ့လက်ထဆောင်ကိုတွန်းကဖယ်ချလိုက်ပါတယ်နောက်ပြီးသူအတွေ့တယ်ဘာလဲဘာတွေလဲဘလို့တွေဖြစ်ကုန်တာလဲယုံကြည်နိုင်စရာမရှိဒီလိုဖြစ်လာနိုင်စရာအကြောင်းမရှိသူဘယ်နေရာလွဲမှားခဲ့လို့လဲတဏ္ဏမောင်းကိုသူမတင်ခဲ့မိလို့လားမဖြစ်နိုင်ဘူးသူတေချာတင်ခဲ့တာစိတ်ရှုပ်ထွေးမှုများနဲ့အတူ
ตอนนั้นมีเป่าเกวตันเนี่ยดูอูเมงคาเดียวน่าตัวแลนจ้าตัวบาร์เลยสุดท้ายสิยาวลูตะกากูสวยพูนไล่เดียกค่ะตอนนั้นมีเป่าเกวตันเนี่ยดูอูเมงคาเดียวน่าตัวแลนจ้าตัวบาร์เลยอดีตสิเจแอนโอวันเนี่ยเจน่าอุนได้ยาเจมยานเนี่ยเนี่ยสิเวก้ากบาร์ล็อกกาจีเนี่ยอภิทัยอเสตัวเด็ดเต้าตัวบาร์เลยตะเกอตู้ซีซันทารามมาตัวลูแชมเปี้ยนซีมยาวมาเลยยูมากาเลยตุ๊ดเถิงอูเมงคาเต็มเป้ท่าตัวลูอดีตจะไล่น่าสังเวกเคราบะตะคุย
ရမယ်လို့သာမှန်ရှုထားခဲ့တာမို့ညီမောင်လာတော့ကသူမြင်နေကြဦးမေကမဟုတ်တာကြောင့်မောင်ကိုမဖြုတ်ဖဲသူမြင်နေကြသူ့ကိုတင်ပေးနေကြဆရာဖြစ်တဲ့ဦးမေကလာမှသာမောင်ခလုတ်ကိုထုတ်ချလိုက်တာပဲဖြစ်ပါတော့တယ်ခင်ဗျာအားလုံးကိုသူပင်ကျေးဇူးတင်ရှိပါတယ်ခင်ဗျာကျွန်တော်အခုဇာတ်လမ်းလေးကိုပြီးဆုံးသည့်တိုင်အောင်နာတော်တာဆင်ပေးသလိုနောက်ပုတ်တွင်မှလည်းယခုကဲ့သို့ပြီးဆုံးသည့်တိုင်အောင်နာတော်တာဆင်ပေးပါအောင်လို့မြစ်တာရက်ခံတောင်းဆိုပြရစီခင်ဗျာအားလုံးပဲကိုစိတ်နေပြစမ်းမှချမ်းသာကြပါစေခင်ဗျာ